ခါတိမေးတဲ့သူနဲ့ဖြေတဲ့သူနဲ့ဟာတချို့အင်တာဗျူးတွေမှာဘုံကတွေ့ရတယ်မေးတဲ့သူနဲ့ဖြေတဲ့သူနဲ့ဟိုဘာနဲ့တူလဲဆိုတော့ညာကနွားလဲမောင်းတယ်လို့ပဲနှကန်းနှကောင်လေးနွားလဲတွေ့ဘူးလားတချို့နွားလေးတွေကအိုးလိမ္မာအစဉ်ပြေရင်တော့အမလီဗျိုင်းတူလေးကြော့နေတာသွားကြတာတချို့ကျတော့ဘာမှမဟုတ်ဒီလန့်သွားတာကိုပဲကန်းနေတာလေတွေ့ဘူးတယ်မလားဇုံကန်းနေတာဟိုကအပြင်ကန်လိုက်ဟိုကအပြင်ကန်လိုက်နေတခါလေးအင်တာဗျူးမေးတဲ့သူကလည်းဇုံကန်းနေတယ်ဖြေတဲ့သူကလည်းဇုံကန်းနေတယ်အဲ့လိုမျိုးဆိုရင်တော့ဘုံဘုံငယ်တော့မြင်ဘူးလားအဲ့ဒီလေဘူးမြင်ဘူးလားနွားစုံကန်တော့မြို့သူမြို့သားဆိုမမြင်ဘူးလားဘုံနဲ့တူတယ်မြင်ဘူးလားဟိုဒီလိုနွားဒီလိုလဲကိုနွားတကောင်ရှိတယ်မလားဒီလိုတဲ့တယ်သွားမှာသူမသွားဘူးဒီလိုသွားတာခြေတော့ဒီဘက်ကသူ့ဘက်ကိုဆွဲတယ်ခြေတော့ဒီဘက်ကသူ့ဘက်ကိုဆွဲတယ်ဆွဲရင်ဆွဲနေလဲရတော့ယူရင်ပင်မန်းတာပေါ့ကွယ်တချို့အင်တာဗျူးတွေမှာတွေ့နေရတယ်အဲ့လိုမျိုးဘုံဘုံအိမ်ကအဖွားတွေအဖိုးတွေကနွားလဲရှိတော့အဲ့လိုဇုံကန်နဲ့နွားတကောင်တွေ့တော့ဟာဖို့အဖွားအဲ့လိုမလုပ်နဲ့တော့အဖွားကမောင်းတာများတယ်အတော်ကမောင်းတာများတယ်အဲ့လိုဆိုဒီညာဘက်ကကောင်ဘယ်ဘက်ထားဘယ်ဘက်ကကောင်ညာဘက်ထားဆိုတော့မောင်းဆိုတော့ तू ကကန်နာကန်နာပဲအဲ့တော့ကိုယ့်ဘက်ကြီးပဲကိုယ်ဆွဲပြီးတော့အဲ့လိုမျိုးဆိုတော့စကားပြောကြတာနားထောင်ရတာအညာလေးငကကြားနှကောင်နွားကန်တယ်လို့ဖြစ်နေတာပေါ့လေအဲ့တော့ကိုယ်ကမေးပြီးဆိုရင် तू လက်ခံနိုင်တာမျိုးမေးဖြေးပြီးဆိုရင်လည်းသူလက်ခံနိုင်တာမျိုးဖြေးပြီးလို့အဲ့လိုဖြစ်စေခြင်းနဲ့နှုတ်မရင်သတင်းတောက်ကကိုဘကကြည်ဖြေးတဲ့သူကလည်းကိုဘကပဲကြည်ဖြေးရင်အဲ့ဒီအညာလဲပုံပေါက်သွားတတ်တယ်။တမ်းမိတဲ့မိကုံးအနေနဲ့ဆိုရင်တော့ဟိုစကားမမားအောင်လေးစိုးရိမ်တဲ့စိတ်နဲ့ပြောကြည့်ပေါ့။တစ်ချက်မားသွားရင်ရက်ပြန်လှည့်တစ်ချက်မားသွားရင်ရက်ရှောင်ပြီးအဲ့လိုမျိုးလေးနဲ့လှုပ်ကြည့်ရင်ဒါကတော့ဒီအတတ်ပညာကတော့အချိန်ပေးရမယ့်ပုံမူတည်ပါတယ်တကယ်လည်းလက်တွေ့ကျင့်ကြည့်ရမှာပေါ့လေခဲ့နောက်ထပ်အရှင်မြတ်တပီတော့မေးခွန်းထူလောက်မေးချင်ပါတယ်ဟုတ်တပီတော့နေရပါဟုတ်ဟုတ်နေမှာဟိုဈေးတဲ့ဈေးထဲမှာဆိုင်းတိုင်းဖွင့်ထားပါတယ်ဟုတ်အမေကဈေးရောက်နေပေါ့ဟုတ်အဲ့ဆိုအမေကတော့ဒီအပြောမကောင်းအကောင်းပြောရယ်ဟုတ်အခြားလူတွေကတော့ဒီအပြောကောင်းပြီးတော့အကောင်းမပြောဘူးပေါ့အဲ့ဒါကြောင့်အရှင်မြတ်ဒီလူတွေရဲ့အကြိုက်မှာကြတော့အမေတို့ကြအတိတ်သဘောမကြကြဘူးဗောနော်ဟုတ်အခြားလူတွေဘက်ကိုပို့ပြီးတော့သဘောကြကြတယ်အဲ့ကြောင့်အရှင်ပြဒီစကားပြောတာဒီစိတ်ထက်အတိုင်းပြောလို့မရဘူးဟန်ဆောင်ပြောရမှာပေါ့ဗျာဒါသားမိကွန်းပေါ့တဲ့ပါဗျာအဲဟန်ဆောင်ပြီးအသားဟုတ်ပြီမိကွန်းလေးကောင်းတယ်ဒီအကြောင်းအရာတစ်ခုကိုဒီဇဝဲပေါ်ချပြလိုက်ရင်4000ရှိရင်4000 8000ရှိရင်8000 10000ရှိရင် 10000 ပတ်ချံလေးအမြင်မြင်ခွင့်မတူတော့မြင်ခွင့်မတူတော့အခုဒီသားပြောသွားတဲ့စကားကိုဘုံဘုံတို့ချပြပြီးတော့မြင်ခွင့်မတူအောင်တယောက်စီပြောရင်လည်းရတယ်ဟုတ်တယ်နော်ဒါမှမဟုတ်ဘုံဘုံတစ်ပါးတည်းကပဲဒါကိုပဲမြင်ခွင့်မတူအောင်ပြောပြရင်ရတယ်ဘယ်ဟာကိုသဘောကျကြလဲဘုံဘုံတစ်ပါးတည်းပဲပြောကဲဘယ်ဟာသဘောကျလဲပြောလက်ခံပါလေဗျ Honestly is the best policy ယူသားချင်းဒီအကောင်းဆုံးမူဝါဒဖြစ်ဒီဆိုတာလေဘယ်နည်းနည်းလောက်ရှိတော့ပေါ့ပြီးတော့အလုတ်စားဝင်ကလေးရဟုတ်ဟုတ်ကဲ့ဒါမဲ့ပြီးတော့အခုတခြားလုံးလုံနေပါဗျဒါမဲ့အဲ့ဒီစကားတိုင်းပြီးတော့လိုက်နာကျင့်သုံးပါလေဗျဒီညီလေးပြောတာကိုပြီးတော့အဲ့ပြီးတော့ခံတာလေးနဲ့သွားတူလို့ပြီးတော့ဒါမဲ့လိန်ညာပြောရမှာပေါ့အပြောတစ်မျိုးစိတ်ထရတမျိုးအဲ့လိုပြောရမှာဟိုထောက်ခံတာလားအင်းလိန်ညာမပြောသင့်ပါဘူးခင်ဗျယူသားစွာနဲ့ပွင့်လင်းစွာပြောသင့်ပါတယ်ခင်ဗျအဲဟုတ်ပြီအဲ့ဒီအမြင်တစ်ချက်ဟုတ်ပြီဒါစိတ်ထားယိုးတယ်ဟုတ်ပြီတင်ပါဗျအပြောမကောင်းတာတစ်ခုပဲစိတ်ထရအကောင်းရှိရတာနဲ့အကောင်းတိုင်းပြောရမှာအဲ့လိုပြောပြောတဲ့သဘောလားတင်ပါဗျဟောဟုတ်ပြီဟုတ်ပြီခကျန်တဲ့သူတယောက်ပြောဦးမလားနေကလာဆွေးနွေးကြပြပါခင်ဗျဟုတ်ပေါ့စကားပုံလေးတော့ရှိပါသေးတယ်။မူသားမပိုင်ရင်လင်္ကာမချောပဲ။အနှဲငယ်တော့ညာထက်တဲ့လူကပြောတာ။ तू ကအမှန်ကိုအမှန်တိုင်းပြောရင်လူတွေကတိတ်မကြိုက်တာလည်းများပါတယ်ဗျာ။အဲ့တော့အနှဲငယ်လောက်တော့စကားကိုလှောက်အောင်ပြောတဲ့အခါမှာအနှဲငယ်တော့ပါသွားပါလိမ့်မယ်။ဒီညီပြောသလိုပဲဒီစကားအကောင်မပြောဘူး။ဒါပေမဲ့ तू ကအကောင်စကားပြောမကောင်းတာ။စကားတော့အကောင်ပြောတယ်။ဒါကြောင့်ကျတော့တကယ်တမ်းနားထောင်တဲ့သူကြတော့တ
ဖယ်ရိုးဥပေါကြီးပြောတော့ခါကြတော့လည်းမကြိုက်တာများတယ်ဖေ။အဲ့ဒီခါမှာစကားကိုဘလို့လှအောင်ပြောရင်တွယ်ဝိုင်းပြီးတော့ဘလို့ပြောရင်ကောင်းမလဲဆိုတော့ဗောနော်အဲ့လိုပြောမယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဖေ။အဲထဲရိုးကြီးမပြောဘူးဗောဖေ။ဒီဥမာတစ်ကိုကျမကတစ်ဖြစ်ပါတယ်မပြောဘဲနဲ့နှစ်နောက်ကဆိုရင်အဲ့ပါလေတစ်အများဖြစ်နေမလားနေမလားမလားဆိုတာလေးအဲ့လိုမျိုးလေးဗောဟိုနားဝင်အောင်ပြောမယ်ဆိုရင်တော့အဆင်ပြေမယ်လို့ဆွေးနွေးကြည့်တာဗောဖေ။စိတ်ထဲရှိတဲ့အတိုင်းပြောတာမကောင်းဘူးဗောစိတ်แท้ရှိရတိုင်းဝင်ပြောပါဒါပေမဲ့နားဝင်အောင်လှအောင်ပြောတာကောင်းပါတယ်ဖေ။ဒေရိုးဥပေါကြီးပြောတဲ့အခါကျတော့လေတချို့တွေလက်မခံဘူးဖေ။ဒါတွေလည်းရှိပါတယ်ဗျာ။ဟုတ်ပဲဟုတ်ပဲ။ကနော်တရတပည့်တော်ဆင်းရဲခွင့်ပြုပါဖေ။တပည့်တော်ကတော့စကားပြောခြင်းအတတ်ပညာမှာယူသားတာမကောင်းလို့ထင်ပါတယ်ဖေ။ Oh my Buddha ဟုတ်ပါတယ်။ကိုစိတ်ထဲမှာအရန်ပျော်နေရဖေ။တငယ်ချင်းတယောက်ကအရန်ဝမ်းနေနေတဲ့အချိန်မှာ तू ကသူဝမ်းနေတဲ့အကြောင်းတပည့်တော်လာပြောမယ်ဖေ။အဲ့ခါကျတပည့်တော်ကဟာနင်ငါ့ကိုမပြောနဲ့ငါစိတ်ထဲမှာဝမ်းနင်းဆိုကလေးကောင်းမလေးဖြစ်ရမယ်။ဟုတ်တယ်မလား။ဖုံးမပထမတငယ်ချင်းတယောက်ဆိုတော့ယောက်ျားလေးလိုမြင်လိုက်တယ်။ပြီးတော့မှနင်ဆိုတော့ဟာငါမားပြီပေါ့။ငါသားဆက်ဖေ။ဒီအချိန်မှာငါ့ကိုလာမပြောနဲ့ငါစိတ်ထဲမှာပျော်ရွှင်နေရဲ့နင်ဝမ်းနေတာကိုလာမပြောနဲ့လို့သူ့ကိုပြောတင်တာဒါမှမဟုတ်သူနဲ့ထက်သူမယိုးသားပဲနဲ့ခံစားပြီးတော့အေးဟဲငါစိတ်မကောင်းပါဘူးနင်းနဲ့ထက်သူဝင်နေပါသေးလို့ပြောတင်လာအဲ့လိုမျိုးပါဖေ။စကားပြောခြင်းတတ်ပညာမှာတော့ယိုးသားတာအဆင်မပြေဘူးလို့ထင်ပါဖေ။စကားကိုတစားဆင်ပြီးတော့တစ်ဖက်လူနားဝင်အောင်ပြောတင်တယ်လို့ထင်ပါဖေ။အပြောကတော့ရွှေမန်းဟုတ်ပြီကဲထိုင်ပြောပေးမယ်။အဲဟိုသမီးပြေးလိုက်ပါမိုက်လေးပြေးလိုက်ဟုတ်။လိန်ညာပြီးတော့လည်းမပြောတင်လို့ထင်ပါတယ်ဖုံဖုံဟိုဘာဖြစ်လို့လဲဆိုတော့လိန်ညာပြီးပြောရင်လည်းပေါ်မှာပါပဲဟိုစိတ်ထဲမှာပါပဲပြောတဲ့အကြောင်းအရာပဲဖြစ်စီလောက်ချံပြီးပြောတဲ့ဟိုအကြောင်းအရာပဲဖြစ်စီပေါ့နော်ဟိုတစ်ချိန်မှာတော့ပေါ်မယ်လို့ထင်ပါတယ်ဖုံဖုံဟိုပြီးတော့ဟိုတပည့်တော်ဟောတဲ့ဖုံဖုံတော့တပည့်တော်မသိတော့ပါဘူးကောင်းပါတယ်နာမည်မထည့်နဲ့နာမည်တပည့်တော်ဟိုတရားတော်နာမှုပါဘူးစကားတွေနာမည်မထည့်ရဘူးနော်ဘိုင်းနိုင်မထည့်ရဘူးဟိုဒါနဲ့တပည့်တော်အဲ့ဖုံဖုံတော့ဟိုမှတ်မိပါရဲ့အတုံးတော်ပြီဒါနဲ့ဟိုအဲ့တရားလေးနာမည်ဘုံဘုံဟိုစကားတို့ဤဆွမ်းမှာဟိုအဲ့ထဲမှာပေါ့နော်ဟိုအနှစ်ချုပ်မှာပါပါတယ်ဘုံဘုံဟိုစကားထဲမှာအပြောအကောင်းဆုံးကမြတ်စွာဘုရားလို့ပြောပါတယ်ဘုံဘုံဟိုဘယ်လိုပြောလဲဆိုတော့မြတ်စွာဘုရားဟောပါတယ်ပေါ့နော်ဟိုမှန်ကန်၍အကျိုးရှိသောစကားကိုဟိုအချိန်အခါကြည့်၍မေတ္တာဖြင့်လူညံ့တိမ်ဝေစွာပြောဆိုရာဤလို့ပြောပါတယ်ဘုံဘုံအဲ့တော့ဟိုဝိညာဉ်အသိဉာဏ်လို့ထင်ပါတယ်တပည့်ကအစိုးရရဟန်းနေကြတော့မနှူးညံ့မှုဖရားဒါပေမဲ့ပုံမဟိုအကယ်၍ပေါ့နော်အဲ့ဒီငါးချက်ထဲမှာအကြောင်းအရာလည်းမှန်မယ်အကယ်၍နားထောင်နေသူကဟိုအကယ်၍ဟိုပြောတဲ့သူကအကျိုးရှိမယ်သူမဟုတ်ရင်လည်းနားထောင်နေသူကအကျိုးရှိမယ်ဆိုရင်ဟိုနောက်ဆုံးမှာပေါ့နော်အပြောမကောင်းတော့လဲတစ်ချိန်ချိန်မှာတော့နားလေလာမယ်လို့တပည့်ကထင်ပါရဲ့ပုံမဟိုဒါပေမဲ့အဲ့ဒီနှစ်ချက်ကတော့အရေးကြီးမယ်လို့တပည့်ကထင်ပါတယ်မှန်လည်းမှန်ပါမယ်ဟိုအဲ့ပြောတဲ့သူနှစ်ယောက်ထဲကတဦးတယောက်ကလည်းအကျိုးရှိရပါမယ်သူမဟုတ်ရင်လည်းဟိုပြောတယ်ပေါ့နော်ဟိုဟိုဥမာတတရလူပေါ့နော်အကယ်ဥတီဗီပြောတဲ့အကြောင်းအရာအကျိုးရှိမယ်ဆိုရင်ဟိုလူတွေကတနေ့တစ်ချိန်ချင်းတော့နားလည်လာမယ်လို့တပည့်တော်ထင်ပါတယ်ဖုန်းအခုလွန်လွတ်စေတော့ဈေးရောက်မကောင်းလို့အရင်ပြုတ်တော့ဟုတ်ပြီသမီးကျေးဇူးပဲဟုတ်ပြီဖုန်းဖုန်းနောက်ဆိုရင်ရောင်းကောင်းလာမယ်လို့ထင်ပါတယ်ဟုတ်ပါဘူးပို့ယုံပါပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကဲဘယ်သူချီသေးတော့ဘယ်သူပြောမလဲແລະເຮົາບີ້ຫົດຕາໄປໄດ້ບໍ່ເຮົາໄດ້ຫໍລະຈະພີ່ໂຮອະກູອີ້ပြောແດ່ສະກາໂອເບປ່ຽນຕົ້ວໄດ້ປາມເອຕົ້ວໄປບາຫັ້ນແດ່ເຮົາບໍ່ໄດ້ໄລຄ໌ໄດ້ບາບໍ່ບໍ່ເນາະຕູ້ເນຍອະເມຍອະກ້ອງပြောແດ່ດາມແອບໍ່ມາກ້ອງອືອ້າຍດໍຊີ້ຍາມມາກ້ອງລູຖິ່ນແດ່ບໍ່ເນາະອືອືອືອ້າຍດໍອະກ້ອງເນາະပြောໄດ້ບາອຸປະມາບໍ່ອາລູວ່າປົ່ງນີ້ແດ່ຕະຈັນອັນອ້າຫມາຂົ່ງລັນນາແດ່အဲ့တော့သူ့အမေထားပါတော့အကောင်းတော့ပြောလိုက်တယ်အမကြီးဒီဟာလူကပုံနေတယ်မယူနဲ့အဲ့လိုပြောမယ်စားအမကြီးဒီဟာလူကတော့ပုံနေတယ်ဒီဘက်တချမ်းမှာဒါမဲ့အမဒါကိုလှီးပြီးတော့ဒီဘက်တချမ်းကိုသုံးမယ်ဆိုရင်တော့အမစားလို့ရပါတယ်ကျွန်မဈေးလေးလျှော့ပေးပါမယ်အဲ့လိုမျိုးစေတနာလေးနဲ့အပြောမကောင်းတော့ဘူးသားအဲ့လိုအပြောကောင်းမှုမဟုတ်စေတနာလေးထည့်ပြီးတော့အဲ့လိုမျိုးနည်းနည်းရှင်းပြလိုက်ရင်ပိုကောင်းမလားငါကတော့သူများလို့အလေးမခိုးဘူးဟောမဲ့တချမ်းပုံနေတယ်ရှင်းရှင်းပဲကြိုက်ယူမကြိုက်မယူနဲ့ရတဲ့သားဆက်ပြောဆက်ပြောဟုတ်ပြီတပီတော့အဲ့လိုမျိုးဖြစ်စီခြင်းဖြစ်စီခြင်းတော့စတေကအပြောကောင်းမှုမလို့စေတနာကောင်းမှုပဲလို့တော့ပြောချင်တာပါဟုတ်ပြီဟုတ်ပြီဒါဟုတ်ပြီကျေးဇူးပဲဟုတ်ပြီဒါဖုံဖုံတို့စကားအတတ်ပညာကိုပဲ
ဟိုဖလဲနေကြတာပြောနေဆိုနေကြတာပါဒါမှမဟုတ်လို့ဒီစကားဝိုင်းကိုဆွေးနွေးပြီးတော့အနိုင်ပြောကြမယ်ဆိုရင်တော့ဟိုအဖြေကတော့ကို့အဖြေနဲ့ကိုမှန်းနေကြတာပဲလေကို့အဖြေနဲ့ကိုမှန်းနေကြဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံတော်တွေထဲမှာသူကတဂုံတော်ဆိုတာရှိတယ်သူကတော်ပေါ့ဓာတွင်းနဲ့သူကတော်လို့ရှိပါတယ်အဲ့ဒီဓာတွင်းကနေတာဝန်မှုဖြစ်သွားရင်သူကတော်လို့ဖြစ်ပါတယ်အတိပ္ပယ်တွေအများကြီးကျယ်ဝန်းပါတယ်ဓာတွင်းကနေပြီးတော့တာဝန်မှုဖြစ်သွားတဲ့သူကတော်ရဲ့ဂုံဘုတ်ကစကားကောင်းကိုအပြောကောင်းတယ်လို့လူရင်းတူရှင်ဘာသာပြန်လို့ရပါတယ်ဘုရားရှင်ကိုရောမြတ်ကြီးကအကောင်းလဲပြောတယ်အပြောလဲကောင်းတယ်အပြောလဲကောင်းတဲ့ဆိုတဲ့နေရာမှာဝိနည်းသိက္ခာပုတ်အပြစ်ရှိလို့ပြောเสียရှိရင်ဒါမှမဟုတ်ရင်စကလုံးမှာမှာထန်ထန်နဲ့ပြောเสียရှိမောကပုရိသဆိုတဲ့စကားအထိဟိုတစ်ဖက်သားမခံနိုင်လောက်အောင်အထိပြောပါတယ်စကလုံးကြမ်းတယ်ပေါ့စကလုံးကြမ်းတဲ့ခါမှာအပြောလဲဟိုလိုမျိုးမဟုတ်ပေမဲ့လို့ကြမ်းတဲ့စရင်နဲ့သွန်ရမှာပေါ့အဲ့တော့အဲ့လိုပြောပါတယ်ပြောတာရဲ့အကျိုးပေးပါလားမလဲပေါ့အဲ့ဒီအကျိုးပေးကိုရအောင်ပြောတတ်ဆိုတတ်တော်မူတဲ့ဂုံပြည့်စုံပါလေအဲ့တော့အဖြေကခုနပြောသလိုပြောရင်တော့အမေလုပ်တဲ့သူပဲဖြစ်ဘသူပဲဖြစ်ဖြစ်အကောင်းလဲပြောတတ်မယ်အပြောလဲကောင်းတယ်ဆိုရင်အကုန်လုံးလက်ခံနိုင်တာပေါ့အဲ့တော့အဲ့လိုဆိုရင်ဟန်ဆောင်ပြီးပြောရမလားလို့သားအမြင်ဟာအပြောကောင်းအောင်ကြိုးစားမယ်ဆိုတာပျောက်သွားတယ်ယုဒမှုဆိုတာမကောင်းပါဘူးဖျားလို့ပြောပြရင်ယုဒမှုကိုဖျက်ဆီးရရောက်သွားတယ်။ဘာလို့ဆိုကိုယ့်အတတ်ပညာကအားနေတာ။ကိုယ့်အတတ်ပညာအားနေတာ။အဲ့ဒါလိုပဲဒီအကြောင်းအရာမှာအဖက်ဖက်ကမြင်ကွင်းတွေမျိုးစုံမြင်ပြီးတော့မှအဖြေကတော့စကားကောင်းကိုအပြောကောင်းတယ်။စိတ်ထားကောင်းရင်စကားကောင်းထွက်ပြီးတော့အပြောကောင်းတာကတော့အတတ်ပညာပါပဲ။အဲ့လိုအတတ်ပညာကိုတက်လဲတက်သိလဲသိအောင်ဖြစ်စီခြင်းလို့ဒီလိုသင်တန်းမျိုးလေးပြောပြတာပါအမေနားထောင်နေလောက်ပါပါစကားအတက်ပညာနဲ့ပတ်သက်လို့လေ့လာလိုက်စားရင်ဒီအတက်ပညာကိုတတ်ချင်ဒီအသိပညာကိုသိချင်အလွန်ကျယ်ဝန်းပါတယ်အလွန်ကျယ်ဝန်းတယ်ဘုံမုံတို့မြန်မာနိုင်ငံမှာကစကားပြောနည်းအနေနဲ့စကားကြီးဆယ်ခွန်းလို့ရှိထားတာပေါ့လေဒီဆယ်ခွန်းကိုလေ့လာဒီဆယ်ခွန်းကိုသိရင်ကိုပဲစကားအရာမှာတော်တော်ကိုကြွန့်ကျင်သွားပါဘုံမုံတို့စကားအတတ်ပညာနဲ့နာမည်တက်ပြီးတော့ဒီလိုသင်တန်းပေးတာဒီလိုသင်တန်းပေးတာဟာဘယ်ပေါ်မူတည်တာလဲဆိုတော့ဘုံမုံတို့ကဗုဒ္ဓဘာသာဝင်ယဟန်တန်ခါတပားအနေနဲ့ဖယားသားအနေနဲ့ဘုရားရှင်ကိုရောမြတ်ဒီစကားပြောတဲ့စနစ်တွေပေါ်မူတည်တာပေါ့အဲ့ဒီစနစ်တွေကလည်းပဲမှန်တာပြောတယ်ဟုတ်တာပြောတယ်အကျိုးရှိတာပြောတယ်အချိန်ကာလကြည့်ပြောတယ်အဲဒါတွေဒါတွေအများကြီးရှိတာပဲအဲ့ဒီအကျိုးရှိတဲ့ဇာတ်သီးပင်လေးကျန်တဲ့အခြေအနေတွေပေါ်မူတည်ပြီးတော့ပြောရတာတွေလည်းရှိတယ်အဲဒါလို့ဆိုတော့အဲ့ဒီဘက်ကဇာတ်ပြောတဲ့အတတ်ပညာကအများကြီးကျယ်ဝန်းသွားတယ်တစ်ဖက်ကပြန်ကြည့်ပြန်ရင်ဇာတ်ပြောပုံပြောနည်းရအဲဒီမှာလည်းသားတွေပါတယ်ဒီမှာလည်းသမီးတွေပါတယ်ကိုယ်တယောက်တည်းပြောတာကတော့အလွန်ရှားပါတယ်။နားထောင်နေလူရှိလို့ပြောတာပဲများတယ်လေ။ကိုယ်တယောက်တည်းပြောတာတော့အယူပဲဖြစ်ဖို့မဟုတ်ဘူး။ဒါမှမဟုတ်ရင်ကိုယ့်ကိုယ်စိတ်ကူးနဲ့ကိုယ်တစ်ခုခုလေ့ကျင့်ခြင်းလို့လေ့ကျင့်ပြီးပြောတာမျိုးတွေလည်းရှိတာပေါ့။ကိုယ်နဲ့ဘသူနဲ့ပြောမလဲ။ကိုယ်နဲ့ဘသူနဲ့ပြောမလဲ။ပြောတယ်ဆိုတာကစကားအတတ်ပညာမို့လို့ပြောတာကိုမူတည်ပြီးပြောနေတာ။စကားအပြောမှမဟုတ်ဘူးလောက်တာကိုင်းတာရောကိုနဲ့ဘသူနဲ့ဆက်ဆံပြီးလောက်မလဲဒါမှမဟုတ်တွေးတဲ့အခါမှာရောကိုနဲ့ဘသူနဲ့ဆက်ဆံတာကိုတွေးမလဲလို့ဆက်ဆံတဲ့ဘသူပေါ်မူတည်ပြီးတော့အရာရာပြောင်းလဲသွားတယ်အဲဒီလိုလဲတမျိုးစကားအတတ်ပညာအများကြီးကျယ်ဝန်းသွားတယ်အဲနောက်တစ်ခုကလည်းပဲစကားနဲ့ပတ်သက်ရင်စကားစစ်ထိုးတဲ့ဒီဘိတ်မျိုးလောက်မလားဂျပန်စကားပြောသလိုလုပ်မလားဂျပန်စကားဆိုရင်အမှတ်ရအောင်ပြောတာပေါ့လေဟောပြောပဲလို့လုပ်မလားဟောပြောပဲဆိုရင်တော့ကလေးပြောမလားလူကြီးပြောမလားဘယ်အရွယ်ကိုပြောမှလဲအများကြီးအများကြီးကျယ်ဝန်းသွားတယ်
ကိုစကားပြောတာကိုအဖေနဲ့ပြောမှာလားကိုတငယ်ချင်းနဲ့ပြောမှာလားကိုညီရင်းညီမတွေနဲ့ပြောမှာလားကိုရဲ့နဲ့ပြောမှာလားဟုတ်တယ်အဲ့ဒီပြုံးတာလေးတွေအဲ့ဒီအပြုံးလောက်ပဲဖြစ်နေတယ်မရည်ရဘူးဒါအဲ့တော့ကိုပြောမဲ့ပုံမှာပြောတဲ့ပုဂ္ဂိုလ်လည်းအရေးကြီးတယ်ပြောတဲ့ပုဂ္ဂိုလ်ပေါ်မူတည်ပြီးတော့ကိုပြောဖို့ဟန်စကားအတုံးအနှုံးအသံအကုန်ပြောင်းသွားတယ်အကုန်ပြောင်းဖမို့အမြဲပြောနေကြစကားနဲ့ပြောရင်တော့အမေးဖြေသဘောလေးဖြစ်သွားအောင်ဒါတို့သမီးတို့စဉ်းစားပေါ့လူတစ်ယောက်ကကိုယ့်မျက်နှာကို6နဲ့ကန်ရင်ဘာလုပ်မလဲခဲဟုတ်ပြီကာမေဆိုရင်တသစ်တွဲကာမေလို့ပြောတော့ကိုချစ်လို့ကိုတူလေးတူမာလေးကိုကောက်ချီလိုက်ပြီတဲ့ဒါမှမဟုတ်ဒါအသက်အရွယ်ကြီးလို့အဖိုးဖြစ်တဲ့အခါမှာကိုမြီးလေးကိုကောက်ချီလိုက်ပြီတဲ့အဲ့ဆို तू က6ောက်ကလေးနဲ့ဆော့ကစားကန်တဲ့အရွယ်လေးဆိုရင်ကာမလားကန်တာကိုပဲ PD ဖြစ်နေတယ်အဲ့ဒီကန်တာပဲ PD ဖြစ်နေမှာစောစောအဖိုးမျိုးစောစောဦးတွေကအတော်တွေကတူတွေတူမလေးတွေဘလို့ကာမလဲဒီလိုကန်နာကိုကြီးနဲ့နေတာလေအဲ့ဒါမျိုးမကဘူးဖေဟာပြီးကန်ခံမယ်ဆိုတော့ကိုနဲ့မတည့်တဲ့ခေါင်းအကန်ရောဟုတ်လားကိုနဲ့မတည့်တဲ့ခေါင်းအကန်လို့ကတော့ကိုကဘာလုံးမလဲအော်အဲ့လိုကူကပြန်ကန်ကိုလာကန်လို့ကတော့ပြန်ကန်မှာပဲဆိုရင်တော့ gain အဖေကလာကန်ရင်အဖေကလာကန်ရင်ဘယ်လိုလုပ်မလဲဟမ်ငိမ့်ခံနေမှာထွက်ပြီးမှာသူအဖေကန်နာခံရဘူးတဲ့နဲ့တူတယ်အေးလာကန်လို့ကတော့ဟေးပြန်ကန်မှာဆိုတော့လေလုပ်မရအောင်ဒါမျိုးလာကန်လို့ရှင်ထွက်ပြီးမယ်လို့ပြောအောင်ကိုမောင်လေးကလာကန်ရောကိုဆုံးမရမယ့်လူကလာကန်ရောဒါသားတို့သမီးတို့မြင်သာအောင်ဥပမာနဲ့ပြောစကားပြောတဲ့အခါမှာဘုံမလို့စာပီမှာတော့ရှိတယ်ပညာရှိစကားဟာဥပမာနဲ့သွားတယ်တချို့စကားကဒီတိုင်းပုံမပေါ်ရင်ဥပမာနဲ့ပုံပေါ်တယ်တချို့စကားကဒီတိုင်းအဓိပ္ပာယ်မပေါ်ရင်ဥပမာလေးထည့်ပေါ်မှာအဓိပ္ပာယ်ပေါ်တယ်တချို့စကားကဒီတိုင်းနားထောင်ရုံဒီတိုင်းပြောကြရုံနဲ့မရှင်းလင်းဘူးဆိုရင်ဥပမာလေးထည့်ပြီးမှအဓိပ္ပာယ်ရှင်းလင်းတယ်ဒါဒါဥပမာပေးပြောလိုက်တာပဲဒါမျိုးစကားအတတ်ပညာဆိုတာပုံသေးကားချက်သင်လို့ကတော့မရဘူးဒါမျိုးမသင်ရဘူးလားဆိုတော့လည်းသင်ရမှာအခုပြောလိုက်တဲ့ပုံမှာမူတည်ပြီးတော့ခုနကပြန်တုံ့ပြန်တဲ့မျက်နှာကို6နဲ့ကန်တာမျိုးပြောတယ်တကယ်လို့လူတစ်ယောက်ကကိုယ့်ကိုစကားနဲ့လာပြီးတော့ထိအောင်လုပ်ပြီးဆိုရင်မျက်နှာကို6နဲ့ထိတယ်လို့မျိုးကိုယ်စိတ်နှလုံးသားကိုထိအောင်လုပ်ပြီးဆိုရင်ကဲပြန်ကန်မလားငြိမ်းခံမလားပြန်ဆော်မလားစကားမှလည်းအဲ့လိုကွာသွားတယ်ဆိုပါစို့လူတစ်ယောက်ကကိုယ့်ကိုစကားနဲ့လာကန်ပြီးတဲ့အရာကြတော့ဘုံမောင်သားတို့သမီးတို့အရွယ်စကားတွေမပြောတတ်တော့ခက်သားပြန်လိုက်ချောတာတွေမရှိဘူးလားရှိတယ်မဟုတ်လားစကားနဲ့ကိုကန်သွားတာပဲလေဘယ်ထိအောင်ကန်လိုက်တာရှင်ဘက်အမေအသေးနှလုံးထိအောင်ကန်လိုက်တာလေအေးဘုံမောင်မပြောတတ်ဘူးလေသူတို့မှပြောတတ်မှာလေခုနပြောလို့စကားအတတ်ပညာတွေအများကြီးရှိပါတယ်ဘာအဓိကကြတယ်လေဘုံမောင်အဓိကကြတာလေသားတို့သမီးတို့ပြောပြပါဆိုရင်စကားဆိုတာအတတ်ပညာပဲစကားအတတ်ပညာတတ်ဖို့မလွယ်ဘူးအဲ့ဒီအတတ်ပညာကိုရှီမှန်းလဲသိရတယ်စိတ်လဲစိတ်ဝင်စားရတယ်ကိုကိုယ်တိုင်စကားလဲပြောတတ်ရမယ်နောက်ပြီးတော့စကားပြောတတ်တဲ့သူတဦးတယောက်ကြောင့်တဦးတယောက်ရဲ့စကားတခွန်းကြောင့်မငြိမ်းချမ်းတာတွေငြိမ်းချမ်းသွားတယ်မအောင်မြင်တာတွေအောင်မြင်သွားတယ်အဆင်မပြေတာတွေအဆင်ပြေသွားတယ်အဲ့ဒါလိုမျိုးလေးကိုစိတ်ထဲကတကယ်ယုံကြည်တကယ်သိပြီးတော့မှစိတ်ဝင်တစားနဲ့စကားပြောတိုင်းပြောတိုင်းကိုအကျိုးရှိအောင်တန်ဖိုးရှိအောင်စကားအတတ်ပညာတွေအသုံးချဖို့ကအဲ့ဒီစိတ်တက်ကအရေးကြီးဆုံးပဲစကားစိတ်ဝင်စားဖို့ပါပဲဟုတ်ပြီနော်ခုဖုံဖုံပြောတဲ့လက္ခဏာနော်ဒီလိုလုပ်ပါလေ
သင်တန်းတစ်ခုအနေနဲ့ဒီလိုဒီလိုနှုတ်ပြီးပြီးတော့လိုက်ပြီးရှင်းပြတာတဲ့လက်တွေ့သားတို့သမီးတို့ဘယ်သူစကားထပြောမလဲဘာစကားပြောချင်တယ်လဲဖုံမုန်းနဲ့ပြောလဲရတယ်အချင်းချင်းပြောလဲရတယ်ဖုံမုန်းတို့ကစကားကိုဖြစ်စီချင်တာကအပြန်အလှန်ပြောရမယ်ပြောနိုင်ရတယ်နော်ဖုံမုန်းကိုထိအောင်ပြောနိုင်ရတယ်စိတ်ဆိုးစီချင်းစိတ်ဆိုးအောင်ပြောနိုင်ရတယ်ပျော်သွားစီချင်းပျော်အောင်ပြောနိုင်ရတယ်အဲ့ဒါလိုမျိုးလေးထိဖြစ်လာစီချင်တာဒါမှတကယ်လက်တွေ့လဲအသုံးချရင်းနဲ့လက်တွေ့လဲကိုဟါကိုတီးတီးဖုံမုန်းတို့ဘလုံးသမားတွေတို့နိုင်ငံမှာဘလုံးသမားကောင်းတွေမထွက်ဘူးပြောဘယ်ထွက်မှာတော့တို့ရွာဘလုံးငွေမရှိတော့တို့ရက်ကွက်ကဘလုံးငွေမရှိတော့ဘူးမဟုတ်ဘူးနော်ဟိုအားတွေပြောတာမဟုတ်ဘူးနော်အဲ့တော့ဘလုံးကွင်းရှိမှဘလုံးကန်တဲ့သူတွေကဝါသနာပါတဲ့သူများပြီးတော့အဲဒီလိုတိုးတက်လာကြမှာလေရဒီစကားအတတ်ပညာကျွမ်းကျင်လာဖို့အတွက်စကားပြောခွင်းဆိုတာသိကြမှမလို့တာအမြဲတမ်းတွေ့နေတာတခုတော့ရှိတာပေါ့တငယ်ချင်းချင်းပေါင်းနေကြကတငယ်ချင်းစကားပြောခွင်းပဲရှိမယ်လေလူကြီးတွေနဲ့ကြတော့လူကြီးတွေနဲ့စကားပြောခွင်းရှိမယ်လေအဲအတိုက်ခံနဲ့ကြတော့အတိုက်ခံနဲ့စကားပြောခွင်းရှိမယ်လေဟောပြောပွဲကြတော့ဟောပြောတာနဲ့စကားပြောခွင်းရှိမယ်အဲ့လိုမျိုးလေးတော့ကြွားသွားတာပေါ့အဲ့တော့ဖုံဖုံကဒါတို့သမီးတို့ထဲကစကားထပြောစီခြင်းနဲ့ဘလို့ပြောချင်တယ်လေပြောချင်တာပြောအဲ့ဒီပြောတဲ့ပုံမှာဖုံမုန်းတို့ဆက်ပြီးတော့ဆွေးနွေးကြပြောကြဆိုကြရအောင်ခဲ့ဘယ်သူပြောမလဲဖုံမုန်းသမီးက3ချက်ပြောချင်ပါတယ်ဖုံမုန်းမေးလဲမေးချင်တာပါဖုံမုန်းပထမတစ်ချက်ကတော့ဂျေဇုတင်စကားပြောတာနဲ့ပတ်သက်ပြီးတော့ပါဖုံမုန်းသမီးတို့နိုင်ငံသားတိုင်းနဲ့ပြောတယ်ဆိုလဲဆိုလို့ရှိရင်ကိုကသူ့ကိုဂျေဇုတင်စရာတစ်ခုခုလုပ်ပေးလိုက်လို့ရှိရင်သူ့မှာဂျေဇုတင်စရာကိုပေါ့ဟိုကိုโอ้กูใส่แท้มาอ้านาโบก้าวละอ๋อตัวสกาวสีกาบักกงเนี่ยตูบลูจูตุตนะဆိုတော့ဟာကိုသူ့ရင်ထဲမှာရှိရဲ့အတိုင်းကိုပြောပြတတ်တယ်ဘုံဒါပေမဲ့တမိကြတော့ဖြစ်တာကကြတော့ကျေးဇူးတက်มาလဲဆိုတော့စကားတခွန်းကလွဲလို့ရှင်အဲ့ဒီဟာကိုလှပအောင်စီกาပက်ကုံမပြောတတ်ဘူးဘုံအဲ့ဒါအဲ့လိုမျိုးကိုတကယ်ကိုရင်ထဲမှာတကယ်ရှိရဲ့အကြောင်းကိုကျေးဇူးတင်စကားကိုဘလူပြောရမလဲဆိုတာပါဘုံဟုတ်ပြီအဲ့ဒါတစ်ချက်ကဲခဏထိုင်အဲတာတို့တမိတို့အားလုံးလည်းသိအောင်ပြောရင်ဟိုနေ့ကကိုရီးယားနိုင်ငံက6668မိန်ကလေးဗောလီဘောသင်းမြန်မာနိုင်ငံကဗောလီဘောသင်းနဲ့လာရိုက်တယ်နေပြည်တော်မှာပေါ့လေသူတို့ရှုံးသွားရှာတယ်ဟောမ်စတေးအနေနဲ့သူတို့အရွယ်သူတွေနဲ့နေချင်းတော့ဖုံဖုံကလည်းဩစတြေးလျမှာကြောင်းရှိတော့ရင်းနှီးနေတော့အဲ့ဒီသမီးအကြောင်းပြုပြီးတော့ဖုံဖုံကြောင်းမှာတဲကြတယ်ဖုံဖုံကအင်္ဂလန်နဲ့ရုရှားနဲ့ထွက်သွားပြီးသူတို့ပဲကြံခဲ့တာပေါ့အဲ့ဒီကအခက်ခဲကိုသူပြောတာပါပြောတော့ဂျေဇုတင်စကားပြောတော့မယ်ဆိုတဲ့အခါမှာသူပြောသလိုပေါ့ဂျေဇုတင်มาတယ်ပြောပြီးဘာကြောင့်ဂျေဇုတင်လဲဆိုတာမပြောနိုင်ဂျေဇုတင်ပြီးရင်ဂျေဇုတင်တဲ့အတွက်ကိုကဘာလီစကားတွေဆက်ပြောမယ်ဆိုတာလည်းမပြောနိုင်ဒါကလွယ်လွယ်ပြောရင်တော့အတွေ့အကြုံမရှိလို့လို့ပြောရမှာဒီလိုပဲဟိုစကားအတတ်ပညာမှာဒါကဂျေဇုတင်တာနဲ့ပတ်သက်ပြီးပြောတာလေဖုံမုန်းကကြတော့အစကတော့ဖုံမုန်းကိုတိုင် offensive speech ပြောဖို့ပါပဲဒါပေမဲ့အဲ့ဒီအချိန်မှာဖုံဖုံကလေရင်ထွက်သွားပြီးတော့ကောင်းကင်မှာပဲရှိနေမှာဖုံဖုံကလာတာကိုနှုတ်ခွန်းဆက်စကားပြောတာပေါ့ဟုတ်တယ်နော်အဲ့ဒါပြောလိုက်တယ်နော်ကြိုက်တာအဲ့ဒါဒီလိုကွနှုတ်ခွန်းဆက်စကားပြောမယ်ဆိုရင်သူတို့အရွယ်သိတယ်လေသူတို့ဗိုလ်လီဘောလာကစားတယ်သိတယ်လေအဲ့တော့ဖုံဖုံကနှုတ်ခွန်းဆက်စကားလေးအရင်ပြောပြမိနိုင်တယ်ဒါလည်းပဲသားတို့သမီးတို့ကြုံရမှာအဲ့တော့ဖုံဖုံကနှုတ်ခွန်းဆက်စကားမှာဘာရေးလိုက်တယ်ဆိုတက်ဒီလိုဧကန်ကွင်းရတော့ဝန်တာတယ်ဒါတစ်ချက်ဒီနေရာမှာပုံပေါ်အောင်ဗာလေးလိုက်တော့ဆိုတော့အခုဖုံမုန်းကကိုယ်တိုင်ပြောခွင့်မရပြီမဲ့ဒီစာလေးရေးပေးကြရတာဝန်တာတယ်စိတ်ထဲမှာကတော့ဒီအခမ်းအနားတက်နေတဲ့သူတွေပြုံးပျော်ရွှင်ဟုတ်ဟုတ်မဟုတ်အဲ့လိုရေးရတာပေါ့ပြုံးပျော်ရွှင်ပြီးတော့ပျော်ရွှင်နေကြမယ်ဆိုတာစိတ်ထဲကမြင်ရောင်းနေပါတယ်အဲဒါကဗာပြောတာလဲဆိုကိုကအဝေးမှာရောက်နေပြီမဲ့သူတို့နဲ့ကိုထိတွေ့နေတဲ့ပုံစံမျိုးဒါပြောရတယ်နှုတ်ခွန်းဆက်မှာပေါ့နောက်ပြီးတော့ဗါပြောလိုက်တော့လူငယ်တွေဖြစ်တဲ့အတွက်အလွန်ကျေးဇူးတင်တယ်နောက်ဖုံဖုံအနေနဲ့ပြောရင်သာသနာ့ဘောင်မရောက်ခင်ထိဘောလုံးလဲကစားတယ်ဗောလီဘောလဲကစားတယ်ချင်းလဲခတ်တယ်ဘာလုပ်တယ်ညာလုပ်တယ်ပေါ့လေအဲ့ဒါတွေကစားတဲ့အထက်မှာအကြိုက်ဆုံးကတော့ဗောလီဘောကစားတဲ့ပညာကိုကိုတိုင်လဲဗောလီဘောကစားတယ်သူများတွေဗောလီဘောကစားရင်လဲလိုက်ကြည့်တယ်အားပေးတယ်
တို့လာတာဘောလီဘောဖွဲ့လေကိုအချိန်ဆုံးကဘောလုံးပါဆိုပြဿနာတဲ့ရောအဲ့တော့ဒီဒီသူ့ကြုံနေတဲ့ပုံမှန်မူဒီဘီကိုဘာဟုတ် point တော့လောက်မလဲဘာလေးကိုဆွဲထုတ်မလဲလူငယ်ဆိုတာရေပထမဦးဆုံးနှုတ်ခွန်းတဲ့စကားဆိုတာဒီနှုတ်ခွန်းဆက်ဖတ်နေတဲ့အချိန်မှာတို့ဖြစ်နေတဲ့အခြေအနေကိုတစ်ချက်ရေးတယ်ဖုံဖုံကနောက်တစ်ခုကတို့လူငယ်တွေဖြစ်လို့ဝန်တာတာတစ်ချက်ရေးတယ်နောက်တစ်ခုကတို့ကဘောလီဘောအားကစားသမားမလို့ကိုအကြိုက်ဆုံးအားကစားကိုရဲ့ favorite ပဲဘောလီဘောပါဆိုရင်ချိန်နဲ့တယ်နောက်ပြီးတော့လူငယ်တွေတိုင်းပြည်အတွက်အားကိုးစရာနိုင်ငံတိုင်းမှာလူငယ်တွေအရေးကြီးတယ်လို့ဒါလည်းတစ်ချက်ရေးတယ်နောက်တစ်ခုလူငယ်ချင်းလွတ်လွတ်လပ်လပ်နေကြတွေ့ကြပြောကြဖို့ရေ Now ဒီလူငယ်ဖြစ်ရတာနဲ့ပတ်သက်ပြီးတော့အမှန်ကတော့လူဆိုတာနားထောင်နေသူကကိုယ့်အကြောင်းပြောရင်ကိုယ့်အရွယ်ကိုအကောင်းဆုံးဖြစ်အောင်ပြောရင်သူတို့ကျေနပ်တာပေါ့ကျေနပ်တာပေါ့အဲ့ဒါလေးကိုဘုံဘွားရေးရင်းနဲ့အစတုန်းကတော့ကဘာရွာဆိုတာစားတဲ့ပေထဲမှာပဲကြာဘူးမြင်ဘူးတယ်ပေါ့အခုဒီเจ้าမှာဒီအဖွဲတွေရောက်လာပြီးတော့ဒီလိုနေကြတာဟာဒါကဘာရွာပဲအိနီနာချင်းပဲတနည်းပြောပါဆိုရင်ကဘာရွာကြီးထဲမှာဟိုအင်းကဒီအင်းအလေလာနေတာဆွေမျိုးသားချင်းအလေလာတယ်လို့ပဲဒီကဆွေမျိုးသားချင်းနေကိုညီကိုမောင်နှမတွေပြန်ဆုံပြီးပျော်နေကြတာကိုဝန်တာတဲ့အကြောင်းဒီစာဖတ်နေတဲ့အချိန်မှာပဲဖုံဖုံကဘန်ကောက်ကနေပြီးတော့အင်္ဂလန်လန်ဒန်ကိုတွားနေတဲ့လေရင်ပေါ်ကနေလှမ်းကြည့်နေပါမယ်ဆိုတော့ဖုံဖုံအဲ့လိုရေးပစ်လိုက်တယ်ဒါနှုတ်ခွန်းဆက်စကားပေါ့ကိုကသူတို့စီကိုစိတ်ရောက်တယ်လို့သူတို့စိတ်ကိုလည်းကိုကိုဘာဖြစ်လဲရောက်စေတာပေါ့ဘာပြောပြောသူတို့ဒါဒါဒီကလေရင်စီးပူးတဲ့သူကြီးပဲလေကမ္ဘာမြေပုံမြင်ပူးတဲ့သူကြီးပဲအဲ့တော့ဘန်ကောက်ကနေလန်ဒန်ဟီထရူးကိုတွားနေတဲ့အချိန်အဲ့ဒီလေရင်ပေါ်ကနေလှမ်းပြီးတော့အာယုံပြုတ်ကြည့်နေပါတယ်ဆိုရင်သူတို့ကလေရင်ပေါ်ရောက်လာမှာနေဒါနှုတ်ခွန်းဆက်စကားဟိုသမီးမိတာတော့ယေရှုတင်စကားပေါ့လေနှုတ်ခွန်းဆက်စကားပြောမယ်ဆိုရင်လည်းပဲအခြေအနေတွေကိုကြည့်ပြီးတော့ဘာပြောရမလဲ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 ဆိုတာနှုတ်ထုတ်ပြီးပြောရတာမျိုးမဟုတ်ဘူးနော်ကိုယ်စိတ်ထဲကနေကိုယ့်ဟာကိုသိထားရတာတစ်ခုတစ်ခုလေးဘာပြောပြောကြည်နပ်မှာမဟုတ်ဒါမြင့်ယေရှုတင်စကားပြောကြစို့ယေရှုတင်စကားပြောတော့ဆိုတိယေရှုတင်ကြောင့်ပြောရမယ်ဟန်ရောပန်ရောစကလုံးအတုံးအနှုံးရောဟာတကယ်ကိုယေရှုတင်စကားဖြစ်ရမယ်စကားနဲ့ပြောမှာဟုတ်စာနဲ့ရင်းနဲ့စာပေါ့လေစကားနဲ့ပြောရင်တော့အာယေရှုတင်ပါတယ်အလုံးမဲ့ယေရှုတင်ပါတယ်ဝမ်းမြောက်ဝမ်းသာယေရှုတင်ပါတယ်ဘာညာပေါ့လေအဲ့လိုယေရှုတင်တာပါဘာကြောင့်ယေရှုတင်နေဆိုတာပါအမယ်ဘာကြောင့်ယေရှုလဲယေရှုတင်နေဆိုတာနှုတ်ခွန်းဆက်စကားကဘာမှမသိခင်ကပြောတဲ့စကားယေရှုတင်စကားကြတော့ဆက်ဆံပြောဆိုပြီးတော့မှနောက်ပိုင်းနောက်ဆုံးဏိဂုံးပိတ်မှာပြောတဲ့စကားဟုတ်တယ်နော်အဲ့ဒါဒါထုံးစံပဲနောက်ဆုံးဏိဂုံးပိတ်မှာပြောတဲ့စကားကိုဒီထဲမှာ participate လုပ်ထားတယ်ကိုကိုတိုင်းပါဝင်ထားတယ်ဆိုရင်အဲ့ဒီပါဝင်ကလေးကယေရှုတင်စကားပြောဖို့ရာအတွက်အချက်ဒီကိုကစုံပြီးသားကြုံပြီးသားအဲ့ဒီအချက်တစ်ခုကြုံတစ်ခုနှစ်ခုကြုံတစ်ခုသုံးခုကြုံသုံးခုပေါ်ထဲကိုထည့်ရမယ်များလုံးအကြည့်တော့လည်းမကောင်းဘူးနောက်တော့ယေရှုတင်စကားရဲ့နောက်ဆုံးအဖြေရလက်ထည့်ပေးရမယ်အခုဒီပွဲမှာဒီလိုလာတယ်ဒီလိုကြုံရတယ်ဒီလိုလောက်ကြတယ်ယေရှုတင်တယ်ဟုတ်ပြီပြောပြီးပြီသူတို့မှတ်မှတ်ရဖြစ်မယ်ကိုတယောက်ထက်မှတ်မှတ်ရဖြစ်မယ်ဟာလည်းပြောရမယ်သူတို့နဲ့သူတို့ကိုယ်တိုင်မှမှတ်မှတ်ရဖြစ်မယ်ဟာလည်းပြောရမယ်အဲ့ကြတော့ဘာဖြစ်သွားတုံးဆိုတော့ကိုယ်တိုင်ကဒီပွဲကြီးကိုစိတ်ဝင်စားမှဒါကပြောလို့ရမှာအဲ့တော့ကိုယ်စိတ်ဝင်စားတာကိုသူတို့သိသွားလိမ့်မယ်ဒါကိုယ်အတွက်ကယေရှုတင်စကားပြောတဲ့လိုအပ်တဲ့အချက်တွေပဲဆိုတော့ဘွေတော့ဘွေလုတ်ပြီးဆိုတော့နောက်လေပြန်ဆုံတွေ့ကြပါစို့ဆိုတဲ့စကလုံးကပါအားမှာလေဘလောက်ပဲဒီပွဲကြီးကအဆင်မပြေတက်ကြတက်ကြနောက်လေဘာပြောပြောဒီလိုဆုံရပါအောင်စို့ဆိုတာပါအားမှာအဲ့ဆုံရမယ့်ဟာနဲ့ပတ်သက်ပြီးတော့လေဘယ်မှာဆုံမယ်ဘယ်နေရာဆုံမယ်ဘယ်တော့ဆုံမယ်ဘယ်အကြောင်းအရာနဲ့ဆုံမယ်ဆိုတာထဲတင်တဲ့လောက်ကလေးထည့်ပေးရတယ်အကျံပြင်းကတော့အဲ့လိုမျိုးတော့ဟိုပြောနိုင်ရမှာပေါ့လေအဲ့ဒါကလေဒီလုပ်ငန်းတစ်ခုလုပ်တယ်အခုဒါတာဖမိုးတို့ဒီမှာစကားအတတ်ပညာပြောတယ်သင်တန်းပေးတယ်ဆိုတော့ဖမိုးကပြီးရင်ယေရှုတင်စကားပြောမယ်ဆိုပါလို့ဒါမှမဟုတ်တားတို့သမီးတို့ကယေရှုတင်စကားပြောမယ်ဆိုပါလို့အဲ့ဒီအချက်ဒီပါမှာ၃ချက်ယေရှုတင်တဲ့စကားလုံးလာမယ်ပြည့်စုံပါမယ်ယေရှုတင်ရတဲ့အကြောင်းရင်းတွေပါရမယ်နောက်လဲဆုံဖို့ရာအတွက်ဒီကိစ္စမျိုးကအပြီးပြတ်အာသင်တန်းပြီးဆုံးပါပြီဆိုတော့ဒီသင်တန်းနဲ့မဟုတ်ရင်နောက်သင်တန်းနဲ့ဆုံအောင်မယ်ဆိုတဲ့ဟာမျိုးဆုံရင်တဲ့ဆန္ဒမျိုးတွေအဲ့အဲ့ဒါလေးတွေပြောရမယ်ဟုတ်ပလားကဲဖုံဖုံခုပြောတာနဲ့ပတ်သက်ပြီးလိုအပ်တာရှိရင်ဖြည့်ပေးကြပါဦးကဲဗာဒီမြထည့်ခြင်းညာသေးတော့
ိုတာရှိရင်နှုတ်ပေးကြပါဦးဒါကယေရှုတင်စကားပြောတာကိုသင်ပေးနေရင်စကားအတတ်ပညာကိုပြောပေးတာတကယ်ပရိသတ်နဲ့ပြောတဲ့အခါမှာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဒီလိုပြီးပြီးတော့သုံးတာမဟုတ်ဘူးဘုံကကိုယ်စိတ်ရင်းကိုကကိုပြောတဲ့စကားဟာပူတာရှိရင်နှုတ်ပေးဖို့လိုတာရှိရင်ဖြည့်ပေးဖို့လို့ပရိသတ်စီကနားထောင်တဲ့သူစီကခံယူနိုင်တဲ့စိတ်မျိုးမျိုးရမယ်။နောက်ကိုကိုတိုင်းကိုကလည်းပဲငါပြောတာဘာလေးပို့သွားလဲ။ငါပြောတဲ့အခါမှာဘာလေးများလိုသွားသလဲ။အဲ့ဒါနောက်ကနေအမြဲကပ်ပြီးတော့ဘာလို့ပါနေရလဲ။အသိဉာဏ်ပေါ့လေ။အဲ့ဒီအသိဉာဏ်တွေကနောက်ကနေကပ်ပါနေရတယ်။အဲ့အဲ့ဒီအတွက်ဘုံဘုံပြောလိုက်တာ။ဟာကိုကသင်တန်းဆရာပဲ။ကိုကဆရာတော်ပဲ။တော်တော်သမီးတို့ကတင်နန်းသားတင်နန်းသူတွေပဲအတပည့်တွေပဲအပူရာလေးပြောပါလူရာလေးပြောပါဆိုဘယ်ပြောရှိစရာဘယ်ရှိမှာတော့ဖုံဖုံပြောတာလူတယ်လည်းမရှိဘူးပူတယ်လည်းမရှိဘူးမဟုတ်ဘူးမဟုတ်ဘူးရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုကဟိုဒီလူရာပူရာဆိုတာလေးကိုသိချင်တဲ့စိတ်ကလေးထည့်ပြီးပြောပါလေတကယ်စကားအတတ်ပညာဒီအတတ်ပညာမှမဟုတ်ပါဘူးဘယ်အတတ်ပညာဖြစ်ဖြစ်အသိဉာဏ်ပိုင်းရောက်သွားတယ်အသိဉာဏ်ဆိုင်သွားတယ်ဒီအသိဉာဏ်ရှိတဲ့စိတ်ထားနှလုံးသားနဲ့ပြောရင်လေအားတံပိုးကြီးပါလေဟုတ်ပလားဒီနေ့မှာတော့စကားအထက်ပညာဆိုတဲ့သင်တန်းစီစဉ်ကနေပြီးတော့ဆရာတော်ရဲ့ပြောကြားချက်တွေထဲမှာကျွန်တော်တို့အတွက်အကြောင်းအရာတော်တော်များများကဘုဒ္ဓတာဖြစ်ဖွယ်ပြီးပါဝင်သွားပါတယ်။ဘာကြောင့်လဲဆိုတော့တစ်ခါတည်းမှာကျွန်တော်တို့သတိမထားမိတတ်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ပြောဆိုတဲ့အခါမှာတစ်ဖက်လူကနားမဝင်သွားတာမျိုးတစ်ခါတည်းမှာကျွန်တော်တို့ကစိတ်ထဲမှာရှိတဲ့အတိုင်းပြောလိုက်တဲ့အခါမှာတစ်ဖက်လူအတွက်အဆင်မပြေဖြစ်သွားတတ်တာမျိုးကျွန်တော်အခုတော့တော်တော်လေးကြွယ်ကြွယ်ပြပြတီးခွင်ရခဲ့ပါပြီ။ဒါဒီအားလုံးဟာကျွန်တော်ရှေ့ဆက်ပြီးတော့ရှောက်လန်းရမယ့်ဘဝခရီးလမ်းရှောက်လန်းမှုတွေမှာစကားပြောဆိုမှုတွေမှာတော်တော်လေးသတိထားမယ့်အချက်တွေဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်စကားအရာမှာလိမ္မာကျွမ်းကျင်မှုကိုစကားတက်ပညာဆိုတဲ့သင်တန်းစီစဉ်ကနေဆွေးနွေးပြီးတော့အတင်းဆက်ပေးနေရခြင်းဖြစ်ပါတယ်။ဒီနေ့မှာကျွန်တော်တို့ဘုဒ္ဓတအကြောင်းအရာတွေတော်တော်များများရရှိလိုက်တယ်လို့ပဲနောက်ထပ်ဆက်လက်ထုတ်လွှင့်တင်ဆက်ပေးမယ့်စကားတက်ပညာဆိုတဲ့အစီအစဉ်မှာလည်းကျွန်တော်အသီးသီးနဲ့အကြောင်းအရာတွေပုံမူပြီးတော့ပါဝင်လာအောင်ပါ။ဒါကြောင့်နောက်ထပ်အစီအစဉ်မှာပြည့်တဲ့နဲ့အတူပြန်လည်ပြီးတော့စုံစည်းရင်းအတူတကွဆွေးနွေးကြကြပါစို့ခင်ဗျာ။